ရင်ဆုံးကျွန်တော် description မှာပေးထားတဲ့ preset ကို download ပါပြီးတာနဲ့ကျွန်တော်တို့ import လုပ်ရမှာဖြစ်ပါတယ်ရင်ဆုံးကျွန်တော် preset မထည့်ခင်မှာပေါ့နော်ကျွန်တော် preset ကိုအရင်ကြည့်မှာဖြစ်ပါတယ် preset မှာကျွန်တော်တို့စနစ် frame ဆိုရင်ကျွန်တော်တို့ဒီ adjustment layer မှာလည်းစနစ် frame ဖြစ်ရပါမယ်ရင်ဆုံးကျွန်တော် video တစ်ခုကြာမှာအမှတ်သားထားလိုက်ပါပြီးတာနဲ့ဒီ adjustment layer ကနေပြီးတော့အရှေ့6 frame အနောက်6 frame ကိုအရင်ဆုံးကြည့်သွားရမှာဖြစ်ပါတယ်6 frame ပြည့်ပြီဆိုတာနဲ့ဖြတ်လိုက်ပါနော်မလိုတဲ့ပိုင်းတွေဖြတ်လိုက်ပါပြီးတာနဲ့အရှေ့6 frame ထပ်ကြည့်ပါအလယ်ကနေထားပြီးတော့အရှေ့6 frame ထပ်ကြည့်ပါပြီးပြီဆိုတာနဲ့ကျွန်တော်ထပ်ဖြတ်ပါဟုတ်ကဲ့ပါအဲ့ဒီချိန်ကြာမှာကျွန်တော်တို့ဒီအနောက်က video တစ်ခုကိုကျွန်တော်တို့က cap လုပ်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့ data ကကြတော့ဒီ fade in နဲ့ fade out မှာပဲအသုံးပြုမှာဖြစ်ပါတယ်ကဲရေးကျွန်တော် fade out ဆိုရင်အနောက်ဘက်မှာကျွန်တော်ဖြတ်မှာပေါ့နော်ကဲ fade in ဆိုရင်ကျွန်တော်အရှေ့ဘက်တစ်ခုကိုဖြတ်ရမှာဖြစ်ပါတယ်နှစ်ခုလုံးဖြတ်စရာမလိုပါဘူးပြီးတာနဲ့ကျွန်တော်တို့ preset တွေကိုဆွဲထည့်ပါခုနေတူဆိုပဲကျွန်တော်တို့ adjustment layer ကိုထည့်မယ်အရင်ဆုံးကျွန်တော်တို့ထည့်မဲ့ဟာက20 frame ဖြစ်တဲ့အတွက်ကျွန်တော်တို့ဒီ adjustment layer ကလည်းပေါ့နော်20 frame ဖြစ်ရမယ်အရှေ့10 frame အနောက်10 frame ဖြစ်ရမှာပေါ့နော်အောက်က video ကိုကျွန်တော်တို့နှစ်ခုလုံးဖြတ်ပေးရပါမယ်။ဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒီအားလုံးထည့်လိုက်မယ်ဆိုရင် effect တွေဒီ preset တွေကအခြား video မှာရောသွားမှာဆိုလို့ပါ။โอเคကျွန်တော်သိရမှာကပေါ့နော်ကျွန်တော်တို့ကစနစ် frame ဆိုရင်ကျွန်တော်တို့အရှေ့6 frame အနောက်6 frame ပေါ့နော်20 frame ဆိုရင်အရှေ့10 frame အနောက်10 frame เนาะကျွန်တော်ဘယ်ကနေစရည်ရမယ်ဆိုတော့ video နှစ်ခုကြားနေပြီးတော့စရည်ရမှာပေါ့နော်အမှတ်သားထားပြီးတော့ကျွန်တော်စရည်ရမှာဖြစ်ပါတယ်ပြီးတာနဲ့အောက်က video နှစ်ခုကိုပေါ့နော်ကျွန်တော်တို့ဒီ video တွေကပြတာတဲ့အတိုင်းကျွန်တော်တို့ခက်လုပ်ပေးရမှာဖြစ်ပါတယ်နောက်ဆိုရင်ရလက်ကိုကြည့်ပြီးတော့ကျွန်တော်ရဲ့ဗီဒီယိုကတော့ဒီလောက်ပါပဲအားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသစ်တွေလည်းဆက်လက်တင်မှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel ကို subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်